아လုံးမဲမင်္ဂလာပါရှင်ကျမယခုဖတ်ပြပေးသွားမယ်စာအုပ်လေးကတော့ဆရာမိုးရှင်ဘာသာပြန်ရေးသားထားတဲ့အမောင်တူတဲကမြစ်တစင်းဆိုတဲ့စာအုပ်ဖြစ်ပါတယ်ရှင်စကတ်ချီအဲ့ဒီညနဲ့ပတ်သက်ပြီးကျွန်တော်ဘာတွေမှတ်မိနေသေးလဲကျွန်တော်မြောက်ကိုရီးယားကထွက်ပြေးခဲ့တဲ့ညပေါ့ကျွန်တော်မမှတ်မိတာတွေအများကြီးပါပဲကျွန်တော်စိတ်ထဲကနေအပီးပိုင်ဖြစ်ပြလိုက်တဲ့အတိတ်တွေပေါ့ဒါပေမဲ့ကျွန်တော်မှတ်မိတာတွေတော့ခမားကိုပြောပြပါမယ်အဲ့ဒီညကမိုးဖွဲဖွဲရွာနေခဲ့တယ်ဒါပေမဲ့မကြခင်မှာပဲတဖွဲဖွဲကြနေတဲ့မိုးဟာရုတ်တရက်သဲကြီးမဲကြီးရွာလာခဲ့တယ်အညိုတကြီးရွာနေတဲ့မိုးကြောင့်ကျွန်တော်ခန္ဓာကိုယ်တစ်ခုလုံးရွှဲရွှဲစုံနေခဲ့တယ်ကျွန်တော်ခြုံပင်တပင်ရဲ့အောက်မှာတတိရတစ်ချက်မရတစ်ချက်ဖြစ်နေခဲ့ပြီးဘယ်အချိန်ရှိနေပြီးမှန်းတော့မသိတော့ဘူးလူကလည်းမလုံနိုင်တော့အောင်ပင်ပန်းနေပြီခြေထောက်တွေရွှွန်းနှွန်နေမှနစ်နေပြီမဲ့ကျွန်တော်ခြုံပင်အောက်ကနေမရရအောင်လေးဘက်တွားပြီးထွက်လာခဲ့တယ်ခြုံပင်အကိုင်းခက်တွေကြားကတစ်ဆင့်ရာလူမြစ်ကြီးကိုမျက်ဝါးထင်ထင်မြင်နေရပြီဒါပေမဲ့မြစ်ရဲ့ပုံတံတန်ကကျွန်တော်မမတ်မိနိုင်လောက်ပြောင်းလဲနေပြီဒီနေ့မနက်ကမှကလေးတွေရာလူမြစ်ထဲခုန်ချပြီးကစားနေတာကျွန်တော်တွေ့ခဲ့သေးတယ်အဲ့ဒီတော့ကရာလူမြစ်ကစမ်းချောင်းတတအရွယ်စားပဲရှိတယ်ဒါပေမဲ့အခုတော့မိုးကြီးထားတာကြောင့်ဖြတ်ကူးလို့မရလောက်အောင်ရေစီးပြင်းနေပြီခိုက်30လောက်ကျဲတဲ့မြစ်ကိုသာဖြတ်နိုင်ရင်မြူတွေအုံဆိုင်နေတဲ့တရုတ်ပြည်ကိုရောက်ပြီခိုက်30ဆိုတာကျွန်တော်အတွက်တော့တည်ချင်းတရားနဲ့ရှင်ချင်းတည်ချင်းတရားနဲ့ရှင်တန်ညင်းညားကအကွာဝေးပါပဲဒီနေရာကိုကျွန်တော်ထပ်အရင်ရောက်ပြီးအမောင်တွေကနေတရုတ်ပြည်ဘက်ကိုလှမ်းကြည့်ခဲ့တဲ့မြောက်ကိုရီးယားနိုင်ငံသားတွေရှိခဲ့ဘူးမယ်ဆိုတာကျွန်တော်သိနေတယ်သူတို့တွေလည်းသူတို့ခြံထားခဲ့ရတဲ့လူတွေအကြောင်းတွေးနေမှအသေးချပဲသူတို့ထားခဲ့ရတဲ့လူတွေဟာလည်းမြောက်ကိုရီးယားမှာကျွန်တော်ထားခဲ့ရတဲ့ကျွန်တော်ချစ်ရသူတွေလိုပဲငတ်ပြတ်နေကြတာပါဒီတော့ဒီနိုင်ငံကထွက်ပြေးတာအပြင်သူတို့တခြားဘာများလုံးနိုင်သေးလို့လဲရေဖီးကျန်းနေတဲ့မြေရေပြင်ကိုကြည့်ရင်ဘယ်နှယောက်လောက်များအောင်အောင်မြင်မြင်ထွက်ပြေးလွမြောက်နိုင်ခဲ့သလဲဆိုတာကျွန်တော်တွေးနေမိတယ်ထွက်မပြေးပဲနေရင်ကောဘာထူးမှာတဲ့လဲမြောက်ကိုရီးယားမှာဆက်နေရင်ကျွန်တော်ငတ်ပြီးဒီမှာအသေးချပဲအဖြေကအဲ့ဒီလောက်အထိရိုးရှင်းတယ်အခုလိုလွတ်မြောက်ဖို့ကြိုးစားရင်အနည်းဆုံးတော့ကျွန်တော်အတွက်အခွင့်အရေးရှိနိုင်သေးတယ်အဲ့ဒီအခွင့်အရေးကိုရရင်ကျွန်တော်မိသားစုကိုကယ်တင်နိုင်မယ်သို့မဟုတ်တနည်းနည်းနဲ့တော့ကူညီနိုင်မယ်လေကျွန်တော်သားသမီးတွေဟာကျွန်တော်ဒီလောကကြီးမှာဆက်ပြီးရှင်သန်နေရခြင်းအကြောင်းရင်းမှာပဲကျွန်တော်တည်သွားရင်ကျွန်တော်ဟာသူတို့အတွက်ဘာမှအသုံးဝင်မှာမဟုတ်တော့ဘူးဒါပေမဲ့ဘာပဲပြောပြောကျွန်တော်အခုလုံတော့မယ့်အရာနဲ့ပတ်သက်ပြီးကိုမယုံကြည်နိုင်ဖြစ်နေရသေးပါပဲတရုတ်မြောက်ကိုရီးယားနယ်စပ်ကိုဖျက်ပြီးကျွန်တော်မွေးရမြေကိုပြန်မှုဆုံးဖြတ်ချက်ချခဲ့တာဘယ်နည်းတောင်ရှိခဲ့ပြီလဲကျွန်တော်တေချာပြန်စဉ်းစားနေမိ၄ရက်ဒါပေမဲ့ဒီ၄ရက်ဟာဘဝတစ်ခုလုံးစာလောက်ကြာနေသလိုပဲလွန်ခဲ့တဲ့၄ရက်ကကျွန်တော်အိမ်ကနေထွက်လာခဲ့တယ်။ကျွန်တော်မိမနဲ့သားသမီးတွေရဲ့မျက်နှာကိုကြည့်ရင်ဒါဟာနောက်ဆုံးအချိန်သူတို့ကိုကြီးကွင်းရခြင်းဖြစ်သွားနိုင်တယ်ဆိုတာကိုစဉ်းစားနေမိခဲ့တယ်။ဒါပေမဲ့ကျွန်တော်ဒီလိုတွေးနေလို့မရဘူး။သူတို့ကိုကူညီဖို့အခွင့်အရေးရခြင်းနဲ့ဆိုရင်ကျွန်တော်မှအားရင်လက်ကျန်လေးတွေကျန်နေတော့ဒီနိုင်ငံကနေထွက်ခွာဖို့လိုတယ်။ဘလောက်ပဲအန္တရာယ်ရှိရှိပေါ့။အတက်နဲ့ရင်းပြီးစူးစမ်းဆိုလဲစူးစမ်းရမှာပဲအဲ့ဒီအချိန်ကလေးကအခုအထိကျွန်တော်ဗာစားခဲ့ပြီးပြီလဲအစေးအစံတွေမရှိတော့တဲ့ပြောင်းမှုခွန်အနှဲငယ်ရဲ့ပန်းသည့်ဥရန်ရဲ့သူများလွန့်ပစ်ထားတဲ့အမိုက်ပုံတွေတဲကစားကျွင်းစားချက်အနှဲငယ်ရဲ့ပဲစားရသေးတယ်မြစ်ကန်းတစ်လျှောက်ဂိုင်90အကွာဝေးတိုင်းမှာအဆောင်တစ်ယောက်စီရှိနေတယ်ကျွန်တော်အမောလွန်ပြီးသိရင်သေးပါသေးသူမဟုတ်မြစ်ကိုဖြတ်ကူးရင်ရေနစ်ပြီးတည်ရင်တည်ပါသေးဒါပေမဲ့
song ni phan mi da do long wa ma khan nai ma wu a la ta khu do chano long wa a phit ma khan nai ma wu chano sait ko ye zin tin yin myet the wo khon cha lai de chano mi ta su ko chano naw song byo kae de saka rue ga na de ma pa tin tan the la de nga japan ko byan ya aw chou sa nai ngai ba bae phit phit min no a long ko le tani ni ne japan ko ya aw byan khon mae